ကဲကျွန်တော်ဒီဗီဒီယိုမှာတော့ဟိုဒီ120မှာတစ်ပါလာတဲ့ဟိုဒီ MI Submitted Tablet နဲ့ Armor Training တွေအကြောင်းပြောပြအောင်ဖြစ်ပါတယ်။ဆိုတော့ဒီ Armor Training နဲ့ Submitted Tablet တွေကိုကျွန်တော်ဘယ်နှမှာရှာရမလဲ။ဘယ်လိုတွေ့နိုင်လဲ။ပြရပြီဆိုရင်ကျွန်တော်ဓာတ်လေးဘယ်လိုပွားရမလဲဆိုတဲ့ဟာလေးပဲပြပြလို့ပါဆိုတော့ကျွန်တော်ဗီဒီယိုလေးကိုအဆုံးထိကြည့်ကြအောင်။ကျဲဆိုဟိုဒီ Armor Training ဘယ်လိုရှာရမလဲဆိုတာမပြောခင်ကျွန်တော်ဒီ Armor Training ရအောင်ဘယ်လိုလုပ်ရမလဲဆိုတာပြပြရပါတော့။အဲ့တော့ကျွန်တော် Submitted Tablet တစ်ခုရှိလို့မယ်ပေါ့နော်။အဲ့ဒါဆိုရင်ကျွန်တော်ဒီမှာ UI အသစ်ကိုတွေ့နေမယ်။အဲ့ UI အသစ်မှာကျွန်တော်ဒီဘက်မှာတစ်ခုရှိတဲ့အထက်မှာကျွန်တော်ရဲ့ရထားတဲ့ Armor Training တစ်ခုထည့်မယ်။ပြပြပြီဆိုရင် Horridity Identity View ပေါ့နော်။ Resto, Iron, Banya Identity View ကိုကျွန်တော်ကြိုက်တဲ့အကြောင်းထည့်လိုက်ရပါတော့။ဒီမှာဆိုရင်ကျွန်တော် Resto ထည့်မယ်။ပြပြီဆိုရင်ကိုလုံးရှင်းတဲ့ Armor တွေထည့်လိုက်ပြဆိုရင်ဒီမှာအကြောင်းလေးရလာပြီပေါ့နော်။ဒီမှာဆိုရင်ကျွန်တော် Display လေးပြထားတယ် Resto ထည့်နေတာ။အမတ်တက်ဆိုခင်းအောင်လေးပေါ့နော်အပြီဆိုတော့ကျွန်တော်ဒီရှူတိုက်မယ်ဆိုရင်အဲ့မှာကျွန်တော်လိုချင်တဲ့အာမာထရနီရပါပြီပေါ့နော်ကဲဆိုတော့ကျွန်တော်ဒီရာရဲ့စပစ်တဲ့အတက်ပလိတ်တစ်ခုချင်းစီကိုပမာရှာမယ်ဆိုတော့ဗတ်ကြည့်လိုက်အောင်ကဲကျွန်တော်ပထမဆုံးစန်ထရီအာမာထရနီရတော့ဟိုဒီဗီလေးချာအောက်ပုတ်ဒီမှာတွေ့နေတယ်ပေါ့နော်ကဲဆိုဗီလေးချာအောက်ပုတ်တွေဝင်သွားပြီဆိုရင်ဟိုဒီချက်ဆက်ကိုဖွင့်ကြည့်တယ်မယ်ဆိုရင်အနည်းဆုံးနှစ်ခုကနေစပြီးတော့တွေ့နိုင်တယ်ပေါ့နော်ကျွန်တော်ဟိုဒီစန်ထရီအာမာထရနီကိုပွားကြည့်နေဆိုရင်အရင်ဆုံးကျွန်တော်ဒီမှာ time zone ကို9တုံးလို့ပြီးတော့ဒီမှာကပ်ပါစိုးလေးထည့်ပေးရအောင်ပေါ့နော်ဒီပုံစံလေးလုပ်ဝယ်ဆိုတော့ကျွန်တော်ဒီမှာစက်ထရီအာမထရီနှစ်ခုရအောင်ပါခင်ဗျာဆိုဒုတိယမှာ best armor ထရီတော့ဟိုဒီဘူလန်မန်ရှင်ကိုလိုက်ရှာမှာဖြစ်ပြီးအဲဘူလန်မန်ရှင်ထဲမှာရှိတဲ့ chest တွေမှာရှာတွေ့နိုင်တယ်ပေါ့နော်ဒါဆိုရင်ကျွန်တော်နှစ်ခုတွေ့ပြီပေါ့နော်အဲကျွန်တော်အဲ first armor ထရီပွားခြင်းနဲ့ဆိုရင်လည်းပဲခုနပုံစံတိုင်းပဲကျွန်တော်ဒီ copper stone လေးထည့်ပြီးတော့ပြန် time move ပတ်လေးလုပ်ပြရပါပေါ့နော်ဒါဆိုရင် first step ပွားရပါပြီအကျိုးတတိယတစ်ခုဖြစ်တယ်ဟိုဒီ wire armor ထရီကိုရှာခြင်းနဲ့ဆိုတော့ဒီ jungle တဲ့ jungle တပ်ပဲကိုသွားပါပေါ့နော်သွားပါပြီဆိုရင်ကျွန်တော်ဒီအောက်ကချန်ကေတပ်ပဲခွဲလိုက်ဒီရဲ့ချက်စီရမယ်ဆိုတော့တွေ့နိုင်ရှိရပါတော့ပြောဒီချန်ကေတပ်လေးကိုပွားခြင်းနဲ့ဆိုရင်တော့ကျွန်တော်ဒါလေးထည့်မယ်ထည့်ပွားရစီပပလေးမှာဒါလေးထည့်ဒီခေါက်ကျော်တဲ့ဒီမော်စီကပ်ပစုံလေးထည့်လိုက်ပြီဆိုတော့ရပါဖြစ်ပါတယ်ပြောကျွန်တော်ဟိုဒီ course armor ထည့်ရှာနေလဲဆိုရင်တော့ဒီရေအောင်ထည့်မှရှိတဲ့ဒီသမောပြတ်တွေကိုလိုက်ရှာမှာဖြစ်ပါတယ်ပြီးဆိုရင်ကျွန်တော်ဒီသမောပြတ်တွေဝင်လိုက်ဝင်ပွားပြီဆိုရင်ကျွန်တော်အဲ့ဒီချက်စီမှာရှိနိုင်ရှိရပါတော့ကဲဆိုကျွန်တော်အဲ့ course armor ထည့်ပွားခြင်းနဲ့ဆိုရင်ခုနတိုင်းပဲကျွန်တော်ဒါလေးထည့်မယ်ပြီးဆိုရင်ပပလေးမှာ diamond လေးထည့်ပြီးဒီခေါက်ကျော်ရင်ကျွန်တော်ကပ်ပစုံမဲ့ထည့်ပြရမှာပါတော့ဆိုရင်ပေါ့ပါဖြစ်ပါတယ်ကဲကျွန်တော်ဟိုဒီအဝါရောင်လေးဒုံးနဲ့အာမထရီကိုရှာနေတယ်ဆိုတော့ဟိုဒီကျွန်တော် Tensor Bridge ထဲကိုသွားလိုက်ပါသွားပွားပြီဆိုရင်ကျွန်တော် Tensor Bridge ရဲ့အောက်ထဲကိုဆင်းလိုက်ရပေါ့ကျွန်တော်ဟိုဒီ chest 40တိမှရှိနိုင်ရည်ရှိရပေါ့နော်ကဲဆိုတော့အဲဒါပါဆိုကျွန်တော်ဒီမှာဒုံးအာမထရီနှစ်ခုရှာတွေ့ပြီပေါ့နော်ကဲတော့ကျွန်တော်ရဲ့ဒုံးအာမထရီကိုကြွရတော့ဘယ်လိုပွားမလဲဆိုရင်ဒီခေါက်ကျတော့ခုနတိုင်းပဲ diamond လေးအကုန်ထည့်လိုက်မယ်ပြီးပါပြီဆိုရင်ဒီမှာကျွန်တော် set stone လေးထည့်ပြလိုက်ပေါ့နော်အဲ့လိုဆိုရင်နှစ်ခုရပါပြီဖြစ်ပါတယ်ကျွန်တော်တို့ဟိုဒီ Thai Armor Train ကိုရှာနေတယ်ဆိုရင်တော့ဟိုဒီ Ocean Moon UAE ကိုသွားမှာဖြစ်ပါတယ်။ဒါပေမဲ့ဒီတစ်ခုကကြာတော့သူများတွေလိုချက်စီတွေရတွေ့နေတာမဟုတ်ပဲねဟိုဒီ Ether Guardian တွေကိုတက်ပြီးတော့သူတို့ရှိရကြားနိုင်ပြီးရှိရပါတော့။ကဲဆိုကျွန်တော်ဟိုဒီ Thai Armor Train ကတော့ channel ဟာဒီအကုန်အတူတူပဲထည့်ပြီးတော့ဒီမှာကျွန်တော် Prism Marine လေးထည့်လိုက်ပါပါတော့။အဲ့ဆိုရင်ရှားသွားဖြစ်ပါတယ်။ကဲကျွန်တော်တို့ဟိုဒီ IR မှာထွင်ရတော့ဟိုဒီနှာခါကြီးတော့တက်တဲ့ strong hood ရဲ့ချက်စီမတွေ့နိုင်နဲ့ပေါ့နော်ကဲဆိုတော့ကျွန်တော်ဒီ setting ဖွင့်ကြည့်မယ်ဆိုတော့ IR မှာထွင်နှစ်ခုတော့တွေ့ရပေါ့နော်ကဲဆိုတော့အားဒီကိုကျွန်တော်ကဒီပွားကြည့်တယ်ဆို unstone လို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီ unstone လေးထည့်ထည့်ပွဲဆို IR မှာထွင်လေးတခုထည့်လိုက်မယ်ဆိုတော့နှစ်ခုရအောင်ပါဖြစ်ပါတယ်ကဲဒီတစ်ခေါက်ကတော့ကျွန်တော်နှစ်ခုပူရဲပေါ့နော် what armor train နဲ့ silent armor train ဟိုဒီ Asian City မှာတွေ့နိုင်တယ်ပေါ့နော်ကဲဆိုတော့ Asian City ရဲ့ချက်စီတွေမှာကျွန်တော်ရှောက်ရှာလိုက်မယ်ဆိုရင်ဒါဆိုရင်ကျွန်တော်ဒီမှာ silent armor train တွေ့ပေါ့နော် silent armor train တွေ့မယ်ပြီးပြီဆိုရင်နောက်ထပ်တနေရာကိုသွားမယ်နောက်ချက်စီမှာဆိုရင်ကျွန်တော်ဟိုဒီ what armor train တွေ့နိုင်ရရှိရပါတော့ကဲဆိုတော့ဒီနှစ်ခုကိုဘယ်လိုပွားရမလဲဆိုရင်ပုံမှန်တိုင်းပဲဒီ time လေးထည့်ပဲထည့်ပွားဆိုရင်ပုံမှန် armor train လေးထည့်ပွားပြီဆိုရင်ကျွန်တော်ဟိုဒီမှာ capacity stick လေးထည့်ပြရအောင်ပေါ့နော် capacity stick ကြီးရလိုက်ပြီဆိုရင်ကျွန်တော်ဒီမှာတစ်ခုရပြီပြီးဆိုရင်အဲ့တိုင်းနေတိုင်းပဲဒီရအောင်လဲအဲ့တိုင်းလောက်အောင်ပါတော့နှစ်ခုလုံးလက်ဆိုတော့ကျွန်တော်ဟိုဒီ nether ပတ်မှာဆိုရင် red armor train တွေ့ကြည့်လဲဆိုရင်ကျွန်တော်ဟိုဒီ fort train ထဲမှာရှိတဲ့ချက်စီလေးကိုသွားအောင်ပါတော့ကဲဆိုတော့ကျွန်တော်ဒီချက်စီတစ်ခုဖွင့်ကြည့်ရမယ်ဆိုရင် red armor train နှစ်ခုရှိပါတယ်ခင်ဗျကျွန်တော်ဟိုဒီအဲ့ red armor train လေးပွားခြင်းနဲ့ဆိုရင်ပုံမှန်တိုင်းကျွန်တော် diamond လေးထည့်မယ်ထည့်ပွဲဆိုရင်အဲ့လေးမှာကျွန်တော်ဒီ nether ကိုคลิกထည့်ပြီးတော့ပွားလိုက်မယ်ဆိုရင်တော့နှစ်ခုရအောင်ပါခင်ဗျကဲ nether ထဲမှာပဲနောက်ထပ်တစ်ခုကတော့ကျွန်တော်ဟိုဒီ snow armor train ကိုရှာနေလဲဆိုရင်ဟိုဒီ dimension ထဲမှာတွေ့နိုင်ပါဘူးเนาะအဲ့တော့ကျွန်တော် dimension ထဲမှာရှိတဲ့ chest ကိုဖွင့်လိုက်မယ်ဆိုရင်ဟိုဒီ snow armor train ရှိပါတယ်ခဲ့ snow armor train ကိုပွားခြင်းနဲ့ဆိုလဲပဲခုနတိုင်းပဲကျွန်တော်ဒီ puppet လေးကို time moon လေးနဲ့ကားလိုက်မယ်ပြောရပြီဆိုရင်ခြေထဲမှာကျွန်တော်ဒီ plus stone လေးထည့်ပြရဖြစ်ပါတယ်အဲ့ဒါဆိုရင်နောက်ခုရအောင်ပါခဲ့ကဲတစ်ဆက်ထဲမှာပဲကျွန်တော်ဟိုဒီ dimension ထဲကနောက်ထပ်ပါတွေ့နိုင်တယ်ဆိုရင်ကျွန်တော် nether လေးလုပ်ဖို့အတွက်အရေးကြီးတယ်ဟိုဒီ nether ရဲ့ upgrade template လေးတွေ့နိုင်တယ်ပေါ့နော်အားလေးကိုကျွန်တော်ဒီ time moon နဲ့ပြန်နေတာလိုက်တယ်ပြဒါလေးတခုအလိုလေးထည့်လိုက်ပြီဆိုရင်ဟိုဒီနေတာရဲ့အာမရအောင်ပါဖြစ်ပါတယ်။ကဲကျွန်တော်တို့ရဲ့အဆက်ရှာပပသွားမယ်နောက်တစ်ခုကတော့ဟိုဒီ Spire Armor Train ကိုလိုချင်တယ်ဆိုတော့ကျွန်တော်ဟိုဒီ NCD ဆိုတဲ့နေရာကိုရောက်အောင်သွားပါမှာပေါ့နော်။ပြောရပြီဆိုရင်ကျွန်တော်အဲ့ NCD ရဲ့အာမဟိုဒီ chest တစ်ခုကိုဖွင့်ကြည့်လိုက်မယ်ဆိုရင်အဲ့ဒီမှာဟိုဒီ Spire Armor Train ရှိနေမှာဖြစ်ပါတယ်။ကျွန်တော်အဲ့ Spire Armor Train ကိုပွားခြင်းနဲ့ဆိုတဲ့ပုံမှန်တိုင်း Time Moon 9တောက်ထည့်ထည့်ပွားပြီဆိုရင်ကျွန်တော်ဒီမှာဒီ Power Bros ဆိုတဲ့ဟာလေးထည့်လိုက်ပါတော့။ထည့်ပွားပြီဆိုရင်ကျွန်တော်ဒီဟာလေးထည့်လိုက်မယ်ဆိုရင်တစ်ခုရအောင်ပါဖြစ်ပါတယ်။ကဲကျွန်တော်တို့နောက်ဆုံးတစ်ခုအခုရပေါ့နော်ဟိုဒီ၄ခုဖြစ်တဲ့ဒီ Wayfinder ရဲ့ Riser ရဲ့ပြီးတော့ Host နဲ့ဒီ Sapper ဆိုတဲ့၄ခုဟာကိုကျွန်တော်ပမာရှာတွေ့နေတယ်ဆိုရင်နောက်ဆုံးဒီအစ်စ်ပါတဲ့ Tribune ဆိုတဲ့ Structure အစ်စ်ကလေးတွေမှာရှိရဲ့ဒီ Suspicious Gravel နဲ့ Sand တွေကိုကျွန်တော်ဒီ Brush နဲ့လိုလိဖြည်းဖြည်းချင်းတူဝေးနေတဲ့ Item ကနေပြီးတော့ Item တွေအများကြီးတွေ့နိုင်ပါတော့ဒီမှာဆိုရင်ခံတဲ့လေးကြောက်တုံးနေအပြင်နောက်ထပ်အဲ့ဒီဒီ Spirit Tablet တွေလည်းတွေ့နိုင်ရရှိပါတယ်ခင်ဗျကျွန်တော်အဲ့လေးခုကိုပွားခြင်းနဲ့ဆိုရင်တော့အဲ့လေးခုကအကုန်တူတူပဲပေါ့နော်ကျွန်တော်တို့ကဒိုင်းဝင်လေးထည့်မယ်ပြီးဆိုရင်ဒီကကြက်ကြက်တစ်ခုယူလိုက်ပါတော့ယူလိုက်ဆိုရင်ဟိုဒီကျွန်တော်ဒီ Terracotta လေးထည့်လိုက်ပြီးဆိုရင်တော့ကျွန်တော်တို့က
ခုပွားလို့ရအောင်အားဒီရဒီ၄ခုလို့မှလုပ်ဖြစ်ပါတယ်ဆိုတော့အဲ့၄ခုတော့ကျွန်တော်ထပ်ခဏလေးထည့်ပြီးပွားရအောင်ပါပြတဲ့ဓာရရောကျွန်တော်တို့ဟိုဒီနေသားရဲ့ every 2အပါအဝင်ကျန်တဲ့ armor train စုစုပေါင်း16ခုပဲသူတို့နဲ့ရှာတွေ့နိုင်တဲ့နေရာတွေပဲဖြစ်ပါတယ်။ကဲဆိုတော့ဒါလေးကိုကြည့်ပြီးတော့ moment 20အသစ်ပါတဲ့ armor train တွေအကုန်လုံးတစ်ခုချင်းစီရှာတွေ့နိုင်ပါတယ်လို့ပြောလိုက်ပါတယ်။ကဲဆိုတော့ဒီနေ့ video ရတဲ့လောက်ပါပဲ။နောက် video မှာပြန်တွေ့ကြမယ်။ Bye bye